ရဲ့ main logo နဲ့တင်ကြတာတော့ Microsoft Office Presenter မရှိတဲ့ condition form တွေပဲကြောင်းပြပါမယ်။ဒီ condition form တွေတဲ့မှာဒီကျွန်တော်တို့ကဒီ data ပါ data ပါမှာရှိတဲ့ formatting လေးကိုတစ်ခုတည်းပို့ပြီးတော့အများကြီးထည့်ပြီးတော့ဒီဇာတ်တစ်ခွက်ထဲမှာ conditional formatting အများကြီးထည့်ပြီးတော့ကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်။ဒီအခုတည်ဆောက်ထားတဲ့ conditional formatting ထဲမှာ format တွေအများကြီးထည့်မယ်ဆိုရှင်ကျွန်တော်တို့က manage to ဆိုတဲ့ဟာနှိပ်ပြီးတော့သွေးပြရမှာဖြစ်ပါတယ်။ကျွန်တော်တို့ကမျိုးလို့နေနေလည်းရပါတယ်မျိုးလို့ကျွန်တော်မသုံးမဲနဲ့ message router မှာတစ်ခါတည်းနှိပ်ပြီးတော့သုတ်ပြပါမယ် manage router မှာနှိပ်ပြီးတော့မိမိလိုချင်တဲ့ tool တွေကို method တွေကိုအများကြီးထည့်လို့ရပါတယ် connection formatting အများကြီးသုတ်ပြလို့ရပါတယ်ဒီဒီ formatting မလုပ်ခင်မှာကျွန်တော်ပထမဆုံးကျွန်တော်ပြောပြပါမယ် a ဆိုတဲ့ဟာပြက်ကွဲတဲ့ဟာပါ d ဆိုတဲ့ဟာဒီမှာခီးဆေးလေးတွေပါ in ဆိုတဲ့ဟာတက်ကိုဆေးလေးပါနံပါတ်1ဆိုတာအလုပ်ရဲတွေပါအဲဒီမှာအတားအဝေးချင်းကျွန်တော်တို့လေကဒီမှာဒါလေးကိုကိုရုံးဆက်လိုက်မှလိုက်ပါမယ် conditional formatting လုပ်မယ် table area ရှိမှရှိတဲ့ cell တွေကိုလုံးပထမဆုံးဆက်လိုက်မှလိုက်ပါဒီလိုဆိုရှင် conditional formatting မင်းလည်းပါ manage rule တွေကိုထည့်လိုက်ပါအဲ့ဒီ manage rule နေပြီးရဆိုရှင်တော့ကျွန်တော်တို့က new rule ကိုနှက်လိုက်ပါ new rule ဆိုတဲ့ဟာကိုထည့်မဲ့ rule တွေကိုထပ်ဖို့အတွက်ဖြစ်ပါတယ် new rule ကိုနှက်လိုက်ပါအဲ့ဒီတော့မှဒီတော့မှကျွန်တော် two color scale three color scale ဆိုတဲ့ဟာကျွန်တော်တင်အရှိကသင်ကားစာလေးမှာတင်ပြီးပြီးဒီ conditional formatting ထဲမှာအရှိကသင်ရတဲ့ rule လေးမှာကိုလိုပါပြီးသားဖြစ်ပါတယ်format audition tag contributing no bit clicker အဲ့ဒါလေးလေးလမ်းကျွန်တော်သင်ကြားပြီးဖြစ်ပါတယ် format only dot the top button the verb percent value အဲ့ဒါလေးရပ်သင်ပြီးဖြစ်ပါတယ် format only value are the above and below အဲ့ဒါလေးလေးလမ်းကျွန်တော်သင်ထားပြီးအခြေသင်ခံစာလမ်းမှာand you need a duplicate value at all လေးလည်းကျွန်တော်တင်တာပြီးပြီပါတယ် use formula to determine the weight set to formatting at all လေးရကျွန်တော် formula သင်ခန်းစာကိုသင်ပြီးမှသာလေးဒီနေရာမှာဆက်ပြီးတော့သင်ပြလို့ရတာပါအခုချိန်မှာကျွန်တော် formula နဲ့ရင်းနေရုံမသိပြတဲ့တဲ့ဒီအားလေးတခုကျွန်တော်ခြားထားခဲ့ပြီးမှဖြစ်ပါတယ်ဒါဆိုရှင်တော့ကျွန်တော်အခု format audiences start content ဆိုတဲ့ article လေးပဲကျွန်တော်ပထမဆုံးရှင်းပြပေးသွားမှာဖြစ်ပါတယ်ဒီအဒီတာမှာကျွန်တော်အဓိကရှင်းပြပေးမယ့်အား formatorisa.conting မှာပါဝင်တဲ့သင်တန်းပြသင်ခန်းစာလေးတွေကဆက်နောက်တစ်ကြိမ်ကျွမ်းကျင်တော့ကျွန်တော်ဆက်လက်ရှင်းပြပေးသွားမှာဖြစ်ပါတယ်အခုချိန်မှာတော့ကျွန်တော်ဒီ formatting လေးတွေကိုလိုတန်နေရကျွန်တော်ရှင်းပြပေးသွားမှာပါဒါဆိုရှင် set value ကကျွန်တော်ပထမဆုံးအနေနဲ့သုံးလိုက်မှာပါအဒီတာမှာကျွန်တော် equal to ဒီတာမှာ between တို့ရှိပါတယ်အဲပြီးတော့ not between တို့ပြီးသွားဆိုရှင်equal to ပြီးတော့ဆို not equal to အများကြီးရှိပါတယ်အဲ့ဒီ greater than less than greater than or equal to less than equal to အဲ့ဒီမှာကျွန်တော်ဒါလေးတွေကိုကျွန်တော်ရှင်းပြပြီးဒါလေးတွေပါဒါ equal to မှာကျွန်တော် a ဆိုတဲ့စာလုံးတစ်လုံးနဲ့ညီတဲ့နေရာမှာအဲ့ဒါကို formatting ပေးပြီးတော့ကျွန်တော်က face ဆိုတဲ့ color လေးတစ်ယောက်ထည့်လိုက်ပါမယ်အဝိုင်းရောင်လေးထည့်လိုက်ပါမယ် sorry ပါကျွန်တော် face မထည့်ပါဘူးဟုတ်ကလားလေးနဲ့ထဲမှာ face ဆိုရှင်အကုန်လုံး face color လေးနဲ့ face ပြီးနေတာဆိုရှင်မျက်လုံးလေးကကြည်ရတာအများရှုံနေလေးပါမယ်အဲ့ဒါဆိုရှင် font color လေးကိုရှင် color ထည့်တာပို့ပြီးတော့ဆင်ပြေစုပါတယ် a ဆိုတော့ကျွန်တော်အနီရောက်ပေးလိုက်ပါမယ် sorry ပါကျွန်တော် format set ယူလိုက်ပါမယ်ကျွန်တော် font ယူလိုက်ပါမယ် font မှာ automatically မှာကျွန်တော်က font color လေးကိုအနီရောက်ပေးလိုက်ပါမယ်ပြီးသွားဆိုရှင် bold ပါထည့်လိုက်ပါမယ်ပြီးတော့ okay ပေးလိုက်ပါမယ်အဲဆိုရှင်ကကျွန်တော်အခု okay ဒါဆိုရှင်ကျွန်တော်ဘာတခုထည့်လိုက်ပြီဆိုရှင်ဒီ table ထဲမှာ urine နဲ့ a ဆိုတဲ့ tag ကို formatting လုပ်မဲ့ automatically format လုပ်မဲ့ rule တခုထပ်ထည့်လိုက်ပါပြီနောက်ထပ် new rule တခုထပ်ထည့်လိုက်ပါမယ်အဲ့ဒီမှာ format origin.conting မှာကျွန်တော် equal to ထပ်နေလိုက်ပါမယ်ပြီးရင်a နဲ့ညီတဲ့ဟာပြီးရင် t ဆိုတဲ့ခီးစေးပေါ့နော် t
ဒီနဲ့ညီတာဟာဆို format set ဒီမှာ form ဘူထပ်ပါမယ် color လေးမှာကျွန်တော်ဒီနဲ့ညီမှာဆိုအစီရုံးလေးထည့်လိုက်ပါပြီဒီလိုဆိုရင် okay ပြလဲပါမယ် okay ပြလဲပါမယ်ဒါဆိုရင်ကျွန်တော် rule နဲ့ကိုထားလိုက်ပါပြီနောက်တန်း new rule ထားနေလိုက်ပါမယ်အဲ့ဒီ new rule ကကျွန်တော်ကပါလိုက်ဆိုလို့ရှိရင်တက်ကိုစီလေးပါအင်ဆိုတာနေလိုက်ပါအင်ဆိုတာသူပြုတဲ့ format only set တက်ကိုတိမှာ equal to အဲ့ဒီမှာကျွန်တော်ကအင်ဆိုတာရက်ထလိုက်ပါပြီ format set အင်ကကျွန်တော် color လေးတရားယူလိုက်ပါမယ်ဘိုးယူပါမယ် color လေးကအင်ဒီအပြာရောင်လေးပဲကျွန်တော်ထလိုက်ပါမယ်ပြီးတော့ဆိုရှင် okay okay အဲနောက်တော့ဒီအတက်ကိုစေပြီးသွားဆိုရှင်ကျွန်တော် a ရဲ့ t ရဲ့ n ပြီးသွားဆိုရှင် one by one working day or ဖြစ်ပါတယ်အဲ့တော့ဆိုရှင် new rule နေပါ new rule တက်တက်ကိုလို့ရှင်ဆိုရင် new rule နေရပါနေလိုက်ပါ new rule နေလိုက်ပါပြီးတော့ဆိုရှင် format only set တက်ကိုရေးလိုက်ပါ between မှာကျွန်တော်တို့က equal to ရေးပါမယ်အဲ့ဒီမှာကျွန်တော်တို့က one working day ပါ one ဆိုတာအလိုလိုတည်းရေးပါတကယ်တမ်းကျ a တို့ t တို့ကတကယ် working day တွေပါအဲ့တော့ formula နဲ့ဒီကကြမှာ calculation တွေ့တဲ့ချိန်မှာအဖြေထိုးတဲ့ချိန်မှာ formula ထိုးရပါတယ်။အဲအခုကျွန်တော်ဝမ်းမှာ format only set တန်ကိုတည်းရေးပြီးတော့ set equal to format set format set မှာဘိုးယူပါမယ် number 1 1ကိုတော့ကျွန်တော်ဒီအရာလေးပဲထည့်လိုက်ပါမယ်။ okay okay ဒါဆိုရင်ပြီးသွားပါပြီ။နောက်တစ်ခုရှိတဲ့ဟာ black metadata ဆာများကိုက black ဆိုတဲ့အဲဖြစ်နေမှာဆိုရှင်တော့ဒီမိမိက working day ပေါ့နော် wages တော်လေးတွေ့တဲ့နေရာမှာဆိုရှင်ဒီဒီပဲလေးတအားရေးကြည့်ပါတယ်အဲ့ဒါတွေမိမိကအမမရ drag condition format လေးကိုထည့်ပြီးအောင်သုပြရမှာဖြစ်ပါတယ်အာတကယ်လို့များ black ဖြစ်နေမှာ black ဖြစ်နေမှာဆိုရှင်ဟော message တခုထပ်ပါမယ်ကျွန်တော် new rule နဲ့လေးပါမိအာအဲ့ဒီမှာကျွန်တော်တို့ကဒီမှာဒီကမှာ format only set တကိုဒီကမှာ set value မဟုတ်ဘဲနဲ့ဒီမှာ black ဆိုရရမှာအဲ့ဒီ brand ဖြစ်နေမှာဆိုရှင် format ဖွေးရောင်ဝထလိုက်ပါမယ်အဝါရောင်လေးပါ brand ဖြစ်နေမှာဆိုရှင်အဝါရောင်လေးပါ okay ပြလိုက်ပါလို့ okay ကျွန်တော်တို့က brand ဖြစ်နေမှာဆိုရှင်အဝါရောင်လေးနဲ့ပြမှာဆိုတော့လေအဲတကယ်လို့ကျွန်တော်ဒီမှာ rule လေးထိုင်ပြီးပြန်ပြချင်တာဆိုရှင်အတဲလို့နေလိုက်ပါ min ပြချင် rule လေးကိုဒီမှာပါညာအခုလို့ပြန်ပြလို့ရပါတယ်အဲတကယ်လို့များဒီ rule လေးကိုမလို့ဖြတ်ကျင်ရဆိုရှင်မိဖြတ်ကျင်ရ rule လေးကိုဆက်လက်မလိုက်ပါပြီးတော့ဆို daily rule လေးကိုနှိမ့်လိုက်မှဆိုရှင်မလို့တဲ့ rule ဖြတ်တော့မှဖြစ်ပါတယ်အခုကျွန်တော်ဒီ table area ထဲမှာ rule ဘယ်နှစ်ခုထည့်လဲဆိုရှင် automatically condition formatting ရ rule 1 2 3 4 5 6 rule 6ခုတပြက်တည်းနဲ့ထည့်ပြီးတော့သုံးပြလိုက်ပါပြီ okay ကိုတခါတည်းနှိပ်လိုက်ပါဒါဆိုရင်ရ a ဖြစ်နေတယ်ဆိုရင်ဒီမျိုးဖြစ်နေမှာပါ n ဆိုဒီကောင်ရယ်လို့ d ဆိုဒီကောင်လာရယ်လေးဖြစ်နေမှာပါ brand ဖြစ်နေဆိုရင်ဒီအယောင်လေးပါကျွန်တော်ဒီနေရာမှာအာ brand လေးကိုနှိပ်လိုက်ပါပြီဒီအယောင်လေးဖြစ်သွားမှာပါဒီ brand ပြီးသွားဆိုရင်ဒီ a လေးပါကျွန်တော်တို့က n d လေးရယ်လိုက်ပါ d လေးရယ်လိုက်မှဆိုရင်ဒီမျိုးဖြစ်သွားပါမှာအဲပြီးတော့ in ရဲ့လိုက်မှဆိုရှင်ဒီမျိုးဖြစ်သွားမှာပါဒီကမှာ t ရဲ့လိုက်မှဆိုရှင်ဒီမျိုးဖြစ်သွားမှာပါတကယ်လို့များ in 1ရဲ့လိုက်မှဆိုရှင်ဒီတိုင်းဖြစ်သွားမှာပါအာဒီကောင်လေး spin body လေးဖြစ်နေအပြူရလေးဖြစ်သွားမှာပါအဲဆိုရှင်တော့ဒီနေရာမှာ a ဒါဆိုရှင်တော့ကျွန်တော်တို့ကဒီလိုမျိုးမိမိရဲ့ table လေးတွေကိုမမအောင်တွဲ correlation formatting လေးနဲ့ auto ထိုက်ပြီးတော့သုံးပြရပါတယ်အခုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာလေးကိုအားလုံးနားလည်မယ်လို့ထင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်